ဒီကအဲ့တော်များအားလုံးရဲ့လက်ခုပ်တန်လေးနဲ့စတင်ပြီးတော့ဖွင့်လှစ်ချင်ပါတယ်ခင်ဗျာบริษัทไทยบิวตี้นะครับเป็นบริษัทที่ผลิตสินค้าแล้วก็มีนวัตกรรมใหม่ๆนะครับแล้วเชื่อแล้วก็มั่นใจว่า TBG แบบก็เทลทลงทาแต่ปิสิริอกงลงกาลงว่า international standard ครับตัวชาได้คาไตชาได้คามาဆိုလဲပြန်ထနိုင်အောင်လဲနီနီတို့တွေအတူတူတစ်နှစ်လုံးရုံးကန်ခဲ့ရရေပေါ့เนาะဒီ1 year anniversary ဆိုတာကနီနီ2023တနှစ်လုံးစူးစားပြီးတော့ဆွဲခဲ့ရတဲ့ပကြီကားလေးတစ်ချက်ဆိုရင်လည်းမမှားဘူးပေါ့နော်ဒီ brand ကိုတနှစ်ဆိုတဲ့အချိန်တူတူမှာအများကြီးအောင်မြင်အောင်ထုတ်လုပ်ပေးတဲ့ founder ကိုလည်းကျေးဇူးရန်တင်ပါတယ်ပြီးတော့ဒီလိုရှေ့ဆက်ပြီးတော့လည်းဒီ brand နဲ့ပေါ့နော်အများကြီးစူးစားသွားမယ်ပေါ့နော်ပစ္စည်းကောင်းတွေထုတ်ပေးတဲ့ Thai CEO နဲ့ founder ကိုလည်းကျေးဇူးအများကြီးတင်ရှိပါတယ်ရှင်ဒီဇိုင်းမမတ်နဲ့စူးစမ်းခဲ့ပါတယ်အဲ့လိုဖြစ်တဲ့အတွက်လည်းဒီလိုမျိုးစုရရှိရတဲ့အတွက်ဝမ်းသာပါတယ်အိမ်မှာပဲအခုလိုမျိုးမနေနေပါနဲ့ပေါ့နော်စူးစမ်းရင်စူးစမ်းတော့ရလက်ရခဲ့တာကအဓိကကတော့ယုံကြည်ချက်ကြပဲပေါ့နော်ကိုကစွဲကောင်းကောင်းနဲ့ဒီဇိုင်းမမတ်နဲ့ mindset ကောင်းကောင်းနဲ့စူးစမ်းလို့ဆိုလို့ရှိရင်အချိန်တိုးအတွင်းလည်းဒီလိုမျိုးနေရာကြီးကိုရနိုင်ပါတယ်